စေးနဲ့ဆေးပစ္စည်းတွေတင်သွင်းမှုကိုပိတ်ပင်တဲ့ရုံးစာအထုပြုလုပ်ပြီးဆိုရှယ်မီဒီယာမှာသတင်းအချက်အလက်အထူးအပပြုလုပ်ဖြန့်ဝေသူတွေကိုဖော်ထုတ်ပြီးဒီဇင်းဥပဒေတွေအရထိရောက်စွာရေးရွဆောင်ရွက်သွားမယ်လို့ဇွန်လ17ရက်နေ့ကစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။ထုတ်ပြန်ရမှာစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနအနေနဲ့ကိုဗစ် ၁၉ရေထာနာရီနဲ့ပူးပေါင်းပြီးပင်လယ်ရေကြောင်၂၀%ကိုအေးစခန်းတွေကနေအချိန်နဲ့တပြည်းညီခွင့်ပြုဆောင်ရွက်ပေးလျက်ရှိကြောင်းလက်တလုံးကိုဗစ် -19 ကုသရေးမှာလိုအပ်နေတဲ့အောက်ဆီဂျင်ကွန်စင်ထရိတ်တာများတင်သွင်းမှုအတွက် FDA ထောက်ခံချက်နဲ့သွင်းကုန်လိုင်စင်ရှောက်ထားဖို့မလိုအပ်တဲ့အပြင်အကောက်ခွန်300ကျပ်လုံးအတွက်လက်ငင်းပေးဆောင်ဖို့မလိုပဲကြိုတင်ထုတ်ယူနိုင်မှုဖြေလျှော့ခွင့်ပြုပေးခဲ့ပြီးဖြစ်ကြောင်းထုတ်ပြန်ချက်အရသိရပါတယ်။ဆက်လက်ပြီးမတမာသူတချို့က CNN ဆေးပစ္စည်းတွေတင်သွင်းမှုကိုပိတ်ပင်တဲ့ရုံးစာအတုပြုလုပ်ပြီးဈေးကွက်မှာဈေးနှုန်းတွေကြီးမြင့်လာစေဖို့နဲ့ပြည်သူလူထုစိုးရိမ်ထိန်းလန့်မှုဖြစ်စေဖို့ဆိုရှယ်မီဒီယာမှာရေးသားဖော်ပြလာတာကိုစစ်စစ်တွေ့ရှိရကြောင်းအဆိုပါရုံးစာဟာ fake news အတုတာဖြစ်ပြီးသတင်းအချက်အလက်အတုအပပြုလုပ်ဖြန့်ဝေသူတွေကိုဖော်ထုတ်ပြီးဒီဈေးဥပဒေတွေအရထိရောက်စွာရေးယူဆောင်ရွက်သွားမှာဖြစ်ကြောင်းနဲ့လ